Kaba sana yeka season WFP ka sana yeka thapa mu reko yatan lai de twat Shwampyi ne myauk pai Kwok Khai myoe ne Mongsi data ka sitbei shwaung 250 chaw ha akhakkhae rai ne yin sai ne ja ya de lo sitbei shwaung twi ka pyo parel Di chaung ko ro Ko Saw Pwe ka tin sat pi tha parel shwin Yeka phyat khan lai ya ta 1 la chaw shi pi phit pi အခုဆိုရင်မုံစီး KBC စစ်ဆောင်စခန်းကစစ်ဘေးရှောင်လူဦးရေ253ယောက်ဟာအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့စစ်ဘေးရှောင်မျိုးသမီးတယောက်ကပြောပါတယ်။ကျမတို့ဂျွန်းကတည်းကဖြတ်တောက်လိုက်ပြီးဆရာမအခု2020ခုနှစ်ကျတော့ဇန်နဝါရီလကနေဆရာမ6လပိုင်းအထိပဲပေးမယ်လို့ပြောပါတယ်။အဲကျမတို့စစ်ဆောင်တာကြာပြီတဲ့စစ်ဆောင်တာကြာပြီတဲ့နောက်ပြီးတော့မှအခုကတနိုင်ကလုံးနဲ့အဲ့လိုမျိုးဖြစ်နေတယ်။နောက်ရန်ပုံငွေအခက်အခဲတွေလည်းကြုံတွေ့နေရတဲ့အတွက်ကြောင့်မလို့ဒီနေ့အတက်တော့မရှိတော့တလို့လို့တခြားဟာလို့လို့အဲ့လိုမျိုးနဲ့ပဲပြောတယ်ဆိုတော့ကျမတို့လည်းပြန်မပြောတတ်တော့ဘူး။သူတို့ကရိတ်ခါပြန်ဖြတ်တောက်လိုက်တော့ကျမတို့ကစားဖို့နေရတဲ့အတွက်ဖြည့်ရှင်းဖို့ရခက်ခဲသွားတာပေါ့။ WFP အစီအစဉ်နဲ့အခုနှစ်ဇန်နဝါရီလကနေဇွန်လအထိသာမုံစီးကစစ်ဘေးရှောင်တွေကိုအသက်အရွယ်လိုက်ငွေကြေးထောက်ပံ့မှုတွေရရှိခဲ့တာလို့ဆိုပါတယ်။ဇွန်လကနောက်ဆုံးထောက်ပံ့မှုရရှိခဲ့ပြီးအခုတော့ဘယ်သူကမှကူညီမဲ့သူထောက်ပံ့မဲ့သူတွေလည်းမရှိလို့စစ်ရှောင်တွေစားနေရိတ်ခါအခက်အခဲဖြစ်နေရတယ်လို့ပြောပါတယ်။ဒီခါကျတော့ခဏရတော့အဟာရလည်းမရှိဘူး။နောက်မိုးရေမြစ်တွေနဲ့ပဲတီးတွေဖြုံတီးတွေနဲ့အဲ့လိုမျိုးသမင်းရောစားပြုတ်စားတော့ကလေးတွေနဲ့တွေ့ကြည့်ရဦးတွေကိုပဲဦးစားပေးလိုက်တဲ့အခါကျတော့အလူလေလူလက်ပိုင်းရအရှာကြီးရှာဖွေရင်းနဲ့တွားလာရင်းနဲ့လုပ်နေဆိုကြတော့ရောင်ရိုင်းတာတွေမကျန်းမာတာတွေအားရှိသွားခဲ့တယ်အခုဒီဖြစ်လာပိုင်းရောက်သွားတဲ့အခါကျတော့တအားဆက်ခဲလာပြီအဲ့ဒါကြောင့်မလို့ကလေးတွေနဲ့တက်ကြီးရွယ်ဦးတွေကိုဦးစားပေးပြီးတော့မှနေ့လယ်စာမစားဘူးမနေ့ကျတော့တခါလေကျတော့လဲမနေ့ပိုင်းမှာမစားဘဲနဲ့လုပ်ဆရာရှိတာတလို့အငားမရှိဘူးဆိုရင်လဲတို့ထဲမှာခရုကောက်တယ်မုံရှာမြင့်ရှာနဲ့အဲ့လိုမျိုးသွားဆိုကျမပြောပြနေကျမတို့ငိုချင်လာတယ်။အာဟာရနဲ့ပတ်သက်တာဆိုကျမတို့မှာခက်ခဲတဲ့အတဲ့ကြောင့်ကျုပ်တို့လုံးတော်မှဝယ်စားဖို့ရခက်ခဲလာပြီ။စစ်ရှောင်တွေကအခုဆိုရင်ရှိတဲ့ဆန်လေးနဲ့တစ်ဥတစ်ဖူတွေအသီးနှံတွေကိုရောပြီးပြုတ်စားနေကြသလိုတချို့မိသားစုတွေကအရင်ကတစ်ရက်ကိုထမင်း3ချိန်စားရင်အခု2ချိန်ပဲစားကြတာမျိုးအိမ်မှာရှိတဲ့ကလေးငယ်တွေနဲ့တက်ကြီးရွယ်ဦးတွေကိုဦးစားပေးပြီးကျွေးတာမျိုးအထိခက်ခဲလာနေကြတယ်လို့သိရပါတယ်။မုံစီးစစ်ဘေးရှောင်တွေဟာ2011ခုနှစ်ကဖြစ်ပွားခဲ့တဲ့စစ်တပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ကြားကတိုက်ပွဲတွေကြောင့်နေရက်ကိုစွန့်ခွာထွက်ပြေးလာကြသူတွေပါအစပိုင်းမှာကုတ်ခိုင်နှစ်ချင်းဖျားချောင်းဝင်းထက်မှနေခဲ့ရကအသင်းတော်နှစ်တရာပြည့်ပွဲကြောင့်2020ခုနှစ်မှာအခုနေတဲ့နေရာကိုထပ်မံပြောင်းရွှေ့နေခဲ့ကြရတဲ့စစ်ဘေးရှောင်တွေပါကိုဗစ်ရောဂါအပြင်လက်ရှိနိုင်ငံရေးအခြေအနေကြောင့်လမ်းမဆက်သွယ်ရေးသွာလာရေးခက်ခဲတဲ့အတွက်တခြားအကူအညီတွေလည်းရောက်ဖို့ခက်ခဲနေပြီးတချို့ဆိုရင်မုံစီးစစ်ဘေးရှောင်တွေမရှိတော့ဘူးဆိုတာမျိုးထိဖြစ်ကုန်ကြတယ်လို့စစ်ရှောင်တွေကဆိုပါတယ်စစ်ရှောင်တွေကတော့သူတို့ကိုအခုနှစ်2022နှစ်ကုန်တဲ့အထိထောက်ပံ့ပေးစေချင်တယ်လို့ဆိုကြပါတယ်